အားလုံးပဲမင်္ဂလာပါဒီဗီဒီယိုမှာတော့ MyGPD ID မိသွားတဲ့အခါပြန်ယူနည်းရဲ့ password reset ချနည်းကိုပြောပြပေးတော့မှာဖြစ်ပါတယ်အဲ့ဆိုရင်ကျွန်တော်ပေးထားတဲ့ link ကနေဝင်လိုက်ပါမယ်ဒီတိုင်းလုပ်ရင် error တက်တာတို့ပျောက်သွားတာတို့ဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော် WhatsApp 32နှိပ်ပြီးတော့ open in external browser ကိုနှိပ်လိုက်ပါမယ်ဒါဆို browser ဖွင့်တဲ့အတိုင်းဖြစ်သွားပါပြီအဲ့ဒီမှာကိုက MyGPD ID မေ့သွားတဲ့အခါယူနီကတော့ဒီအောက်က MyGPD ID ကိုဆွဲတက်ခတ်တာကဒီအောက်ကဟာကိုနှိပ်ရပါမယ်အဲ့ဆိုဒီမှာဖြည့်ပေးရမှာအီးမေးလ်ရယ်ကိုယ့်ရဲ့မွေးနေ့ရယ်ဒီအောက်မှာခိုချင်းရယ်ကိုရွေးပေးရမှာပါဖြည့်လိုက်ပါအောင်မယ်အီးမေးလ်ရယ်မွေးနေ့ရယ်ခိုချင်းရယ်ကိုရွေးပါဆိုရင်တော့ next ကိုနှိပ်လိုက်ပါဒါဆိုရင်ကိုယ့်ရဲ့အီးမေးလ်ကို GPD ID ပြန်ပြီးတော့ပို့ပေးမှာဖြစ်ပါတယ်အီးမေးလ်ကိုတစ်ချက်သွားကြည့်ကြည့်ပါမယ်ခုဆိုရင်ကိုယ့်ရဲ့အီးမေးလ်ကို GPD ID ရောက်လာပြီဖြစ်ပါတယ်နောက်တစ်ခုကတော့ password မေ့သွားတဲ့အခါမှာ password reset ချနေဖြစ်ပါတယ်အဲ့ဒါတော့ဒီအောက်က password to password တခါတာနှိပ်လိုက်ပါနှိပ်ပွားဆိုရင်တော့ဒီမှာဖြည့်ရမှာတော့ MyGPD ID ရဲ့အောက်ကကိုယ့်ရဲ့မွေးနေ့ရဖြည့်ပြရမှာဖြစ်ပါတယ် ID ရဲ့မွေးနေ့ရဖြည့်ပွားဆိုရင်တော့ next ကိုနှိပ်လိုက်ပါမယ်အဆိုရင် password reset ချဖို့အတွက်မေးကိုရောက်ရှိသွားမှာဖြစ်ပါတယ်မေးမှာရောက်လာတဲ့ link ကနေပြီးတော့ password ကိုချိန်ပြရမှာဖြစ်ပါတယ် link နဲ့ဝင်လိုက်ပါမယ်ဒါဆိုရင် password အတစ်ကိုရိုက်ထည့်ပြရမှာပါ password ပြည့်သွင်းပြရမယ့်သတ်မှတ်ချက်တွေကတော့ password 8လုံးကနေ16လုံးအတွင်းပြရပါမယ် password မှာပါအမာတွေကတော့အင်္ဂလိပ်စာလုံးအကြီးရယ်အင်္ဂလိပ်စာလုံးအသေးရယ်ပြီးတော့ကဏ္ဍတစ်လုံးအနည်းဆုံးပါအမာဖြစ်ပါတယ်အဲ့ဒါတွေမပါဘူးဆိုရင်တော့ password ပြလို့ရမှာမဟုတ်ပါဘူး password ပြည့်သွင်းဖို့ဆိုရင်တော့ next ကိုနှိပ်လိုက်ပါအဲ့ဒါဆိုရင် password အသစ်သတ်မှတ်တာအောင်မြင်သွားပြီဖြစ်ပါတယ်။ဒီ login screen ကနေပြီးတော့ကိုယ့်ရဲ့ account ကိုဝင်လို့ရပြီဖြစ်ပါတယ်။အခုဆိုရင် login ဝင်လို့ရသွားပြီဖြစ်ပါတယ်။ဒီနေ့ video လေးကတော့ပါပဲ။ video အဆုံးထိကြည့်ပေးအတွက်ကျေးဇူးအများကြီးတင်ရှိပါတယ်။ကျွန်တော်နောက် video မှာပြန်တွေ့ကြမယ်။အားလုံးပဲ bye bye